Winding Foundation, Sanization Limwego, Yango Mio, Bahamio, Nesuego Nailama, Shide, Doin Nizi, Kamama, Meshla, Sunny and Nega, Jima Bilo Kevare. Dikanabwego, Winding, Nanga Yellow Pog, I'm a Mesoe Dwee, Nanga Yetanami Dazu Windwee, Muda Democracy, Puerto Puer Windwee, Sanazin Rintawi, Dayo Kejabare. ကျွန်တော်တို့ရဲ့ရေးရတဲ့တန်ရေးကလာလာဘာဘာကြည့်တော့ရေးတော့တောင်းဖြစ်ပါတယ်ဘုရားဘုရားကြီးရဲ့ကျောင်းဝင်းတော်ဘာဝင်ကိုယ်နဲ့လက်ခံရောက်ပြီးလေမမမဟုတ်တော့သူပဲကြီးကြီးပါဗျာထောက်ပံ့ဝင်ပေးခံရသူတွေထဲမှာ87မျိုးဆက်နိုင်ငံရေးကျင်းသူဟောင်းမမမဥကကျေးဇူးတင်စကားပြန်လဲပြောကြားခဲ့ပါတယ်ကျမတို့ဒီ ဟန်တာဝတီဝင်းတင်ဖောင်ဒေးရှင်းရဲ့လုံမှုဆောင်ဖွဲ့ဝင်ဗနာယေမှုဦးအောင်ထွန်းမှာဖောင်ဒေးရှင်းဖွဲ့စည်းရခြင်းရဲ့ရည်ရွယ်ချက်ကိုဖော်ကြားပြခဲ့ပါတယ်။ဖောင်ဒေးရှင်းလက်ရှိအခြေကျခန်းစီရဆဲနိုင်ငံရေးကျင်းသားများခန့်ခွဲအခြေခံအခြေကျခန်းစီရဆဲနိုင်ငံရေးအခြေသားများဒီသားတို့များဒီလိုအခက်မှာအဆုံးတွေဒုက္ခတွေများကိုစီစစ်ရွေးချယ်ပြီးဦးစားပေးထောက်ပံ့ပေးခြင်း။ဟန်တာဝတီဝင်